ွားတဲ့အတွက်တကယ်လုံးဝစိတ်မကောင်းဘူးဒါကလုံးဝမဖြစ်သင့်ဘူးဒီလိုအကြမ်းမတတ်သည်လက်မခံဘူးအဲ့လိုမျိုးစိတ်အနာရှင်စနစ်ကိုလည်းလုံးဝအလိုမရှိပါဘူးကျွန်တော်တို့တိုက်ပွဲဝင်တယောက်ကြာဆုံးသွားတယ်လို့ပေါ့ဗျာရှင်ရဲခံစားရဒီလိုမတရားမှုတွေဟာကိုကျွန်တော်တို့လက်မခံနိုင်ဘူးပြော